စကိုင်းစက်မှုဆောင်ရှိအသုံးပြုတဲ့မြေခွက်များကိုပြန်လည်စီစဉ်ပြီးစကိုင်းတိုင်းပြည်သားကြီးအစိုးရအဖွဲ့ထံတင်ပြသွားမှာဖြစ်ကြောင်းဖေဖော်ဝါရီလ14ရက်နေ့မှာစကိုင်းစက်မှုဆောင်စီမံခန့်ခွဲမှုကော်မတီမှသိရပါတယ်။စကိုင်းစက်မှုဆောင်ကို1998ခုနှစ်မှာစကိုင်းမြို့မြောက်ဘက်မင်းဝန်တောင်အနောက်ဘက်ရှိဗရမ်းမြားရပ်ကွက်နဲ့နီလာရပ်ကွက်အနီးရှိမြေ 960.32 ဧကပါမှာ၄ဧကကွက် 149 ကွက်နှစ်ဧကကွက်၈ကွက်အရွယ်ဆုံးကွက်54ကွက်စုစုပေါင်း212ကွက်ပေါ်ဆောင်ကလုပ်ငန်းရှင်များကိုချထားဆောင်ရွက်ပေးကြောင်းသိရပြီးလက်ရှိမြေ9ကွက်မှာချမ်းစီယိုမခတ်ခြင်းအဆောက်အဦဆောက်လုပ်ထားခြင်းမရှိသောကြောင့်ပြန်လည်စီစစ်သွားမှာဖြစ်ကြောင်းသိရပါတယ်။စကိုင်းစက်မှုဆောင်စီမံခန့်ခွဲမှုကော်မတီဥက္ကဋ္ဌဦးကူကူမြင့်ကဆောင်ရွက်မဲ့စီစဉ်တဲ့ပတ်သက်ပြီးအခုလိုပြောပါတယ်။စပြီးတော့လည်းမြေကွက်ချထားတဲ့အချိန်အစပြီးတော့မလုပ်သေးတဲ့မြေကွက်တွေကိုတော့ခိုင်စီမံခန့်ခွဲမှုကော်မတီစက်မှုဆောင်ကြီးချုပ်ဥက္ကဋ္ဌရဲ့အစီအစဉ်နဲ့အဖွဲ့ဖွဲ့ပြီးတော့စည်းရင်းတွေကောက်ယူပြီးတော့စီကန်းနဲ့မညီညွတ်တဲ့မြေခွက်တွေမလုံသေးတဲ့မြေခွက်တွေစည်းရင်းကိုတော့ဒီအဖွဲ့ရဲ့တွေးရှိချက်နဲ့တိုင်းပြည်သားကြီးဆိုအောင်တင်ပြပြီးတော့လုံနိုင်အောင်အလုံးလုံးလို့ရအောင်စက်မှုဆောင်ကွန်ပျူတာတွေ့တဲ့လို့ရအောင်တွေ့တဲ့အောင်စီမံဆောင်ရွက်ဖို့ရှိပါတယ်အတိုင်းပြည်သားကြီးအစိုးရအစီအကိုတင်ပြပြီးမှသူတို့ရဲ့ဆုံးဖြတ်ချက်ကိုကောင်းတဲ့ပုံမှာဖြစ်ပါတယ်။စကိုင်းစက်မှုဆောင်မှာတစ်အခြေခံဆက်ယုံ၊တန်ရေကြိုဆက်ယုံ၊လူသုံးအိမ်သုံးပစ္စည်းထုတ်လုပ်တဲ့ဆက်ယုံ၊စားတောက်ကုန်ဆက်ယုံ၊မော်တော်ကားတက်စင်တဲ့အလုပ်ယုံစုပေါင်း54ခုတည်ရှိပြီးဆက်ယုံ39ခုလက်ရှိလဲပက်လုပ်ကန်ကဆက်ယုံအလုပ်ယုံ15ခုမှာအကြောင်းမျိုးကြောင့်ခိတရန်နာထားရကြောင်းသိရပြီးစကိုင်းစက်မှုဆောင်မှာအလုပ်သမား6200ကျော်အလုပ်လုပ်ကန်နေတာဖြစ်ပါတယ်။